ောက်နေ့သမီးရသည်မိုးရင်ကျွန်တော်စစီတင်တာတော့တောင်ပြုံးတောင်ပြုံးဘွဲဖြစ်မယ်တောင်ပြုံးဘွဲကနေစပြီးတော့လာမှာပါလာမယ်ဆိုတော့ဒီတိုင်းမလာပါဘူးကျွန်တော်ရိုက်ကူးရေးနဲ့တနိုင်ငံလုံးဟာပြမှာပါနော်ဘွဲတွေကတော့ငားနေရအများကြီးပဲလက်မခံထားသေးဘူးအခုဒီဘွဲပြင်းလဲဘွဲစင်တွေကဇက်တိုက်ပဲဇက်တွေအများကြီးငားကြတယ်ဇက်တွေအများကြီးငားတဲ့ပုံမှာမှကျွန်တော်ကကိုရဲမိုးအဲကိုရဲမိုးမတဆင်ပေါ့နော်ကိုနဲ့တည့်ရဇက်တွေဆိုဆိုတယ်မတည့်ရဇက်တွေဆိုပတ်စံဘလောက်ရမဆိုပါဘူးဟုတ်ကဲ့ဒါကိုအခုတော်နေရတော့ဒါမိသားစုဇက်တွေပေါ့နော်ကိုနော်အာကျောင်းတငယ်ချင်းလေးကျွန်တော်အကိုတွေကျောင်းမိသားစုဇက်ပဲပြီးရင်ဖြောပြင်းမှုကလည်းရဲမိုးသမင်ဆိုပြီးရဲမိုးတိုင်းသွားတာမဟုတ်ကျောင်းလှုပ်ချင်တာလှုပ်လို့ရတယ်ကျောင်းတင်ဆက်မှုနဲ့ကျွန်တော်သွားတာဟုတ်တယ်ဟုတ်တယ်အဲ့ဒီတော့ဒီကနေ့တတိယဟောင်းပြောအပေးပါဗောရှိပါတယ်အလုတ်ကဒဇက်ထဲမှာဟန်စာမဝင်းဇက်ကိုသွားမစော်ပြဘူးခိုးချစ်ဇက်ကိုသွားမစော်ပြဘူးကိုဖိုးချစ်တို့ကိုဟန်ကြီးတို့ကကျွန်တော်အရန်ချစ်တဲ့လူတွေကျွန်တော်ကြာရှုံးသွားတယ်လို့ပဲပြောလိုက်မယ်လေကျွန်တော်ခိတ္တနားတဲ့ချိန်ကျွန်တော်ကြာရှုံးသွားတဲ့ချိန်မှာကျွန်တော်တို့ခွန်အားတွေရမ်းပေးတယ်ကျွန်တော်ကိုယ်တွေဟန်စာမဝင်းဖိုးချစ်တမောင်ဆန်မဝင်းရန်ကျေစုတင်ပါတယ်ကတော့ပါတယ်နော်ကျောင်းဆိုးတယ်ဟုတ်ကဲ့ကျောင်းကိုဖိုးချစ်ကိုမဆိုးကိုတမောင်ဆန်မဝင်းကိုလည်းမဆိုးကျွန်တော်ကိုဟန်ကြီးကိုရန်ဆိုးတယ်သူအသိဆုံးကျွန်တော်ဘလောက်ဆိုးကျွန်တော်ဘောပါဆိုးတာဘောပါအကောဆိုတော့ချွဲတာပါချွဲတာကျောင်းချွဲတာပါဆက်တယ်တုံးလိုက်မဟုတ်တခါလေအိမ်ခေါ်ပြီးတော့တ냐လုံးမအိတ်ခိုင်းတာပဲရှိတယ်။တ냐လုံးမအိတ်ခိုင်းမှလည်းကျွန်တော်နားမနေပြီးစကားပြောခိုင်းတာ။ဟန်ယူတော့အရန်ချွဲတယ်လေ။ချစ်လို့ပါ။ဒါသူလည်းမတက်ပြီးတော့ဒါတရားနေစင်းပေါ့နော်။သူလည်းအခုလောကဘယ်စပုတ်ပေးရလဲ။တရားနေဘာပြောချင်လဲကိုဟန်ယူတော့ခမားကြီးကိုရန်ချစ်တယ်ပေါ့။ကျွန်တော်ကားရိုက်တွေလည်းငားရတယ်။ပြီးတော့အဓိကငားတာဇလန်းတွဲတွေပေါ့။ကျွန်တော်အိုက်ဘက်ကမူးမရှိဘူး။မူးမရှိဘူးဆိုတာကျွန်တော်ရဲ့အခြေခံကျွန်တော်တက်လာတဲ့လမ်းကြောင်းကိုကျွန်တော်စော်ကားတာမဟုတ်ပါဘူးနော်နားလဲအောင်နားလဲအောင်ပြောရရင်ကျွန်တော်စံနားလိုက်တဲ့အချိန်မှာဇက်ပရိသတ်တွေနဲ့အဟကွာမှာစွန့်လို့တချင်းဘက်ကိုပဲဦးစားပေးပြီးအစိုးရအနေနဲ့ပဲလိုက်စော်ပြတာပါဗီဒီယိုကားတွေအများကြီးငားကြပါတယ်ဇလန်းတွဲလည်းငားကြပါတယ်နောက်အစဉ်ပြဲချင်းရိုက်ပေးပါမယ်အဲ့ကောင်လည်းတကယ်ချင်းလေတာရီလူတို့အဲ့ဒီဂျောတို့ဆိုသေးတို့ကကျောင်းတကယ်ချင်းတွေပါဒီတိုင်းမတွေ့တာတချင်းရယ်လုံနေတာ၄နှစ်ရှိပြီစီးရီထွက်မယ်လို့ပြောတော့၄နှစ်ရှိပြီခုနေမထွက်နိုင်ကိုချမ်းမရင်လည်းကိုတော့တချင်းချင်းတော့ထွက်လာမှာပါရေးထားတာလည်းတာရီလူရေးထားတာများတယ်တစ်ခွေလုံးတာရီလူပဲတာရီလူကကျောင်းတကယ်ချင်းအရင်ကြီးပါအမြန်ဆုံးလုပ်မယ်အမြန်ဆုံးလုပ်မယ်လေးလေးနဲ့တော့နည်းနည်းတော့ကြာသွားပြီတော့အမြန်ဆုံးလုပ်မယ်အမြန်ဆုံးလုပ်မယ်ရမ်းချစ်ပါတယ်အများကြီးမပြောတတ်ဘူးလေနော်အားလုံးရမ်းချစ်ပါတယ်ဗျာကျေးဇူးများကြပါ